မောင်ရင်မောင်မူရင်ပါဠိလိုရာတာမျိုးရာယီပုဂ္ဂိုလ်မြန်မာလူရှိတာကြားတဲ့ပုဂ္ဂိုလ်နောက်ကဖြောင်းပြောင်းလိုက်တဲ့ပုဂ္ဂိုလ်ဖြစ်ပါမောင်ရင်အရင်းစားပါနေစိုးစွတ်နေတဲ့မိမိလက်ကိုယ်လည်းပဲပရိဝေဒယတု၆တွေ့အောင်လံကြွအောင်ပြုလုပ်ခြင်းမှရောက်တော့ပါလေမောင်လေးတည်းစိုးနေတယ်တဲ့အဲ့ဒီစိုးနေတဲ့လက်ကလေးကို၆တွားအောင်လံကြွအောင်မောင်မလုပ်ပါနဲ့ဒုတိယသာဓုနာရတရားတို့မိတ်တေသူအရှိခင်ဘုန်းတို့၌ဒုတိယပြန်မာတော်သူဒီမာသအတုအမောင်မဖြစ်ပါနဲ့မောင်ရင်ခင်ဘုန်းပြစ်တဲ့ခင်ဘုန်းမိတ်ဆွေတို့ပြန်မာတော်မိတ်တာဒုတိယပုဂ္ဂိုလ်ကြီးမဖြစ်ချင်ပါနဲ့လေအသတိနာမိတ်မမြတ်တို့ဤဝတ္တံအလေးနိုင်ငံတို့မာသမိကိစ္စအမောင်မလိုက်ပါနဲ့ဟောဒီလိုသာဓုနေရတရား၄ပါးဟောတာဘုန်းကလူချမ်းနဲ့ကျမ်းဆိုတော့ခိုးခိုးချမ်းချမ်းမသိမသိတော့ဘုန်းကကမေးကထာဉ္စရာတံအနုယာယီဟောဒီဒုက္ခမေနဲ့ရှိတာသွားတဲ့လူနောက်လမ်းချောင်းရောက်လိုက်တယ်ဆိုတာဘယ်လိုလုပ်တာတော့အရင်းသာပါနေတဲ့အသေးကထံတော့သောသူပုဂ္ဂိုလ်သည်အရင်းသာပါနေစွတ်နေတဲ့မိမိလက်ကိုကထံတဲ့ပုံတဲ့တန်တဲ့နိလန်ဖြင့်ဓမ္မတိလောင်ကျွမ်းစေပါသည်စွတ်နေတဲ့လက်ကိုသူ့ချောင်းလောင်ကျွမ်းစေတယ်ဆိုတာဘယ်လိုလုပ်တာတော့အတတိစမိမ့်မင်းလူသူဒီကအဘယ်ပါနေမိမ့်မင်းထံသက်နံနိစ္စမလိုက်အပ်ဆိုတဲ့စတုထမြောက်သာဓုနေရတရားအယမိမ့်မင်းဆိုတာဘယ်လိုပုဂ္ဂိုလ်ဟောတော့မိတ္တဒေဝီခင်မိုးမပြင်းမတဲ့သူဟူဒီကောသကနာအဘယ်သူပါနည်းဘုံရှိတော်သိလို့ရခြင်းမေရိအပ္ပါတော်အရှင်ဒုက္ခမိန်ကြီးဧတံအထံဤအ내အတိတ်ပဲအကျယ်ကိုအခါဟိမေတ္တာရှိသာဟောကြတော်မူပါလောတုံးတုံးပံဘာမလဲဒီတဲ့အကျဉ်းကားပြောရုံနဲ့ဘာမလဲနိုင်လို့ပါအဲ့ဒီလေးခုအကျယ်ဟောပါဆိုတော့ဖရာအကြောင်းကသာဓုနေရတရားလေးပါတပတ်တပတ်ကိုတကားချာတကားချာကြီးဟောတယ်မကြာမကြာနာပြီးဖို့ကောင်းတဲ့တရားဖြစ်အဲ့ဒီအကြောင်းတွေကိုတွင်သင်္ကြန်ကြီးကမြမမြင့်ကြီးမှုချက်သာယာနာပြောရှိမျိုးပွဲရှိအောင်စာတစ်ပုဒ်ထဲကရေးထားတယ်တရားတော်မတန်သေးဒီအခုဆိုခဲ့တဲ့အကြောင်းတွေအာတာနာတယမတိကြပြည်ကြီးသာသည်ဘုရားကကဝိတဝဏမင်းကြီးရဲ့စတုမာရဲ့ဘုံကနတ်ဘလူဒီတော့ဘုရားကဆိုတဲ့လူနေတာကအာတာနာတမြို့မှာနေစတုမာရဲ့နတ်မြို့မှာနေဒါကြောင့်သူသူမင်းကြီးကအာတာနာတယမတိကြပြည်ကြီးသာသည်အမြတ်ပြောသူမဲ့နဲ့လူတွင်ကြီးသူတယောက်နှစ်ထောက်သာမြူမနာဘူးသာအထူးအခြားတရားထွေပြီးဖြစ်ပြီမည်ဟုအာဒီတရားနှစ်ဒီလူတွေတေလူတယောက်မှရှိကနာမနာဘူးတဲ့တရားဖြစ်မယ်လို့အဲ့ဒီလိုသူစိတ်ကျအောင်နေတဲ့အကြောင်းအမြတ်ပြောသူနတ်မြေလူတော်မြေသူတရားနှစ်ထောက်သာမူမနာဘူးကအထူးအခြားတရားထွေလီဖြစ်ပြီမြေဟုလက်ရှိဆန့်ငယ်ထုတ်ဆဲတင်၍ယူဇနာ60နှစ်တဲ့
ချက်ကြီးထဲမှာအလောင်းတော်ဆောင်ထုတ်ပြနေတာကိုလက်ရှိကြီးနဲ့ဆက်ပြီးတော့ကာလာကြီးတောင်းချိတ်ရအောင်ထုတ်ထဲကဲတင်ကြီးတဲ့ကာလလက်ရှိဆက်ရင်ထုတ်ထဲတင်၍ဣရှင်ကျန်စွာနတ်သားကြီးမို့ကုန်စီချိုးမှာနတ်မသားကြီးနတ်မသားကြီးဒီနဲ့အလောင်းတော်ကိုယူမို့ချိုးပေးပြီးတော့မှဣရှင်လာကနတ်သားကြီးမို့သုံးစီချိုးမှပဆိုးနှစ်ချက်ဆင်းလက်ကြီးကနတ်ပဆိုးများအလောင်းတော်ကိုအဖို့ခိုင်းပြီးတော့သူဒါနံသိင်းနတ်သမင်းချက်ရှိတုံးချောပြေပင်မန်းပြေတော်နတ်ပုဒ်ကရင်းနှုတ်သိနေတဲ့နတ်သမီးများကြွေးလို့အလောင်းတော်ဝိတူရာသူခမင်းအပင်မန်းပြေတဲ့အခါခရသိနေခြင်းလို့ဖြင့်သူဒါနံသိင်းနတ်သမင်းချင်းရှိတုံးချောပြေပင်မန်းပြေတော်တောင်းဘူးထိတ်ကျင်းတောင်းသာခြင်းလျက်ပလင်ဝန်းစွာဖွဲ့ချက်ကနဲ့ยาตานุยายีตาดุเนี่ยเตียาเจ้าบยาตานุยายีเมฉีตันเยยุยไยพ่นดิปุพพกุญสินนามะเรนามะวนฤทธิ์ชินดินเป็ดๆอเกเฉ่เลยะไม่ญะถุยปยาอีโตปยาดิเตียาชินดินปะปะดิသာဓုပဲကျဲနဲ့ဘုန်းကြီးတို့ဟိုကအထမတာမှာလာတဲ့တကားအကြောင်းမရတော်တော်များများငုံပြီးတော့ရေးမှာညမဒီဓမ္မဒီတန်ဆိုပါအိမတန်ကြီးညိုကြအောင်ပါ gain အလောင်းတော်ကိုပြောတာသူခမိန်ဟောတဲ့တစ်သာဓုနရတရားယတာနုယပါခေါ်လဲအတ္တံထုတံယောတိသဒိဋ္ဌပုဗ္ဗံယောအာသနေနာပိနိမန္တရေယတတိဝါအထံပုရိသောကရိယယာတာနုယာယိတိတမဟုပန္တိတာဘုရားတော်ဝိတုရာသူခမင်းဘုံကအာအကျေဟောကြားတဲ့ပထမဆုံးသာဓုညတရားမန္တဝကိစီခေါ်တွင်အိုအမောင်းလူလင်တရားနှခံသူပဲရှိယောအမောင်းနှခင်အချင်းသူဒီအတန်သူတန်ရှိတာမိတ်ဆွေလည်းမဟုတ်နောဒီသာဒိဋ္ဌပုဗ္ဗံရှိကမြင်ဘူးဒီလီမဟုတ်တော့သူကိုအာသမိညာတိအစားအတော့ကိုမဆိုးထားသည်နေရကလေးမြတ်ဖြင့်တော်လီနိမန္တရေရသင်္ဖိညာအောင်ခြေကအသည့်အကျောင်းမိတ်ဆွေမဟုတ်ဘဲနဲ့အကျဉ်းသူတယောက်ကဟောဒီနေရာလေးကောင်းပါလေဗျာလာပြီးတော့နေလှက်ပါလို့နေရကလေးမြတ်ဖိတ်ခေါ်ပေးရင်ဘူရီတော်အိုးကောင်းသားမြင်ရောက်ကြသည်တတ်တေဝထိုနေရဖြင့်ထိမှန်ယူဘူးကျေးဇူးရှိတဲ့သူဣရာလည်းသူဣအထံဧဝအကျိုးကိုသာလည်းကရေရပြုရာဤဧဝဖြင့်အနတ်ထံအကျိုးမေကုဏကရေရမပြုရာကိုကိုမိရာကလေးသိဘူးရဲ့အဲ့ဒီပုဂ္ဂိုလ်ဣအကျိုးရှိမဲ့အလုပ်ကိုသာလုပ်ရတယ်မောင်ရဲ့အဲ့ဒီပုဂ္ဂိုလ်အကျိုးမဲ့ကိုမလုပ်ကောင်းဘူးတန်တာဒီတန်ထိုးတို့ကျေးဇူးပြုဘူးတဲ့သူရဲ့အပေါ်မှာကတိယူတာမင်္ဂလာတရားရှိဝဲထား၍စီးပွားအကျိုးပွားသူအောင်ပြုတဲ့သူကိုရာတာလို့ရာရီတိရှိကသွားတဲ့နောက်ဖြောင်းကြောင်လိုက်ပါတော်သူဟူ၍ပန္တိတာပညာရှိတို့သည်အာဟုငိမ့်ညောင်းတန်ချိုးမိတ်ဆိုကြကုန်၏ဖရာရောင်းပါဖရာဤတင်တဲ့ခြင်းဖြင့်ဟောလိုက်အတိတ်ပဲအစဉ်ထင်ရှားပါမောင်ရဲ့ရှိကချစ်ချောင်းဝန္ဒရေမဟုတ်မြင့်ကိုမမြင်ဘူးပဲနဲ့ခုတွေ့အဲ့ဒီပုဂ္ဂိုလ်တရားခကြီးပန်းနန်းသားကိုသိပြီးတော့အမေကြွတော်မူပါဒီနေရာလေးအင်မတန်သာယာပါတယ်
နေရနေညာဖြစ်ကိုပြည့်စုံတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဤအကျိုးကိုသာကျင့်ရတယ်ပုဂ္ဂလဒိဋ္ဌာနာထိုသူဤအကျိုးကိုကြည့်ကျင့်ရင်အဲ့ဒါဓမ္မဒိဋ္ဌာနာအဲ့ဒါကိုယာတာမှုယာယူခေါ်တဲ့သူတော်ကောင်းတို့ကျင့်ရတဲ့သာဓုနရတရားအဲ့ဒီပထမသာဓုနရတရားကိုမင်းမင်းကြီးကနာလေရောက်အောင်ကျလို့ရှိတယ်နော်ရှိကပညာရှိတယ်တာကကျင့်ရင်သူတို့ကနားရဲအောင်ချက်ပေးဇာကပြေးနေပြီချုပ်မိအောင်ချုပ်ပေးအဲ့ဒီလိုအရေးအသားမျိုးကိုကျင်ဒီကိုကျဲကျဲဒီကိုချုပ်သမန်ရနဲ့ဒကနာဘွယ်ကျင့်ကြဲချက်ကြုံရိမတ်ပုံဘွဲ့ကုန်ဩဃာမိမူလစကားကကျင့်နေရဲ့နားလေအောင်အကျဲချက်ပြရမူလစကားကအင်းတန်ကျဲလို့နာယူတဲ့ပုဂ္ဂိုလ်များနာဝနေရဲ့အဲချုပ်ပြရဓာမျိုးကိုဩဇာကုန်ရောက်တယ်လို့ခေါ်တယ်အခုကျွန်သိမင်းကြီးကမြန်မာဘာသာဩဇာဘုံရောက်အောင်ကျင်းဒီကိုကျေတဲ့နည်းဖြင့်ဩဇာဘုံရောက်အောင်ဇာဖွဲ့ကြတယ်တိကာဓုနရတရားအတွက်ယခင်ကားသားကိုတိုင်ထမယုတ်ဒုံသာလို့ဒီဘုံကကြည်လာတယ်မနှောမရသိမ့်တော်မြင်ကြီးကဒုံသာဝုန်ကြည့်တိုင်ထမယုတ်ဒုံသာလို့ဒီသုတ်သုတ်လင်ထံစိတ်ချမြန်လာဆရာကြီးစိတ်ချမြန်လေလို့ဆိုတာတော့ဘုန်းကြီးတို့ဒီသစ္စာပန်ခဲတဲ့ဆိုရဲဒါတော့အတုယောကဖြစ်သွားပြီထင်တယ်လို့ပြောရင်ဆရာကြီးတင်းတင်းဆရာကြီးပြင်ပါပါပဲဘုန်းကြီးအကြိုက်ပြင်ပါပါပဲဘယ်လိုပြင်နဲ့လို့တိုင်းသမယုတ်ဘုံသာဝုတ်တိသုတ်သုတ်လင်းထံလေတဲ့မြန်သာလေတဲ့မြန်တယ်ဆိုရင်ဒါအင်မတန်ယုတ်တိရှိစိတ်တဲ့မြန်ဆိုတာဒီလောကနေပေမှာစိတ်တဲ့မြန်တဲ့တရားမရှိဘူးသုတ်သုတ်လင်းထံလေတဲ့မြန်သာကြောက်ကံကျင်းချင်းသိတော်မြင်ကိုခင်းလင်းမူပြင်းတိုင်ကားမှုလည်းဒါအလုံးတော်ဝိတုရကပုဂ္ဂတကိုခေါ်တဲ့အတန်းကြောက်ကံကျင်းရင်းသိတော်မြင်ကိုခင်းလင်းမူပြင်းတိုင်ကားမှုလည်းငါတွင်ပြစ်မဲ့အမျိုးဖွဲ့၍ငရဲ့သက်နံကျင်းသိမ်းချွန်သည်ယောဂံမစေနတ်တရေနတ်တရေဆိုတော့ဟဲ့နတ်တရေကြီးပေါ့ဟုတ်မဟုတ်လက်သူရေကောင်းလက်စစ်သူရေကောင်းတလို့ဆိုလို့ပါငါတို့ပြစ်မဲ့အကျိုးဖွဲ့၍မရဲ့သက်နံကျောကောင်းနဲ့ကျင့်သိမ်းဆောင်ရေကျောကောင်းမစဲနတ်တရေနဲ့နဲ့မျက်စစ်သာရနှစ်ကိုတစ်တစ်လွေ့လွေ့မမေ့ရသေးမတုံလေလို့လည်းလည်းနဲ့လည်းအင်မတန်ကြီးကောင်းရတဲ့အနှစ်သာရရှိတဲ့တရားကိုမောင်ရဲ့မောင်တစ်တစ်ခွားခွားမမေ့အောင်မှတ်တာမင်းမင်းမျက်စိသာရနှစ်ကိုတစ်တစ်လွေ့လွေ့မမေ့ရသေးမှတ်တုံးလေးတော့ကောင်းတည်ပြူငါလက်ဥစွာကတခါယုံညာဝိတ္တာကဖြင့်ဝိတ္တာကဆိုတာအကျောင်းဝင်တဲ့ခင်မင်းလေရင့်မိတာကိုဝိတ္တာတာလို့ပါဠိကခေါ်ပါကောင်းတေပြူငါရဟုစွာကတခါယုံမြတ်ဝိတ္တာတာဖြင့်ချစ်စမဝံစိတ်ကျင်ခြင်းလျက်ခင်မင်းရေရာနှုတ်ပြူငါနဲ့ဒီမှာကောင်းသည့်နေသည်ဒီမှာကောင်းဤနေသည်ဟုနှုတ်ကြည့်ရမျိုးပြန့်ရိုးရိုးသည်ဤမှန်ပေသာအချိုးဝန်းဝါသူတို့အာရုံစီဝါနှင့်တ
ကောင်းရုံနဲ့အောင်နောက်ထပ်လိုက်ကဆက်ရပါဘူးကပါကုံကျုံအစင်ထွန်းလေကပါကုံကြီးတိုက်အောင်ကပါကျွတ်ရသည်တက်အောင်မိမိရဲ့ဘုံတည်းလာထွန်းရစ်လိုက်မယ်ကပါကုံကျုံအစင်ထွန်းလေဥဒံမကြည်သည်သာဒီလို့တပတ်ဟိုကကာဓုနိယတစ်တရားဒီကတပတ်ဖျားလောင်းကနိနံပါတာဒုမြတရားပဲနဲ့ဟောတော်ယတေကာရတံတိကရဝတိယယထံနပါဏံပုရိသောလပေယနတ္တသပါပံမနကာတိစိတ္တေအတုပပါဏိန္ဒတိမိစ္ဆဒုတိမန္တဝကိစ္စုခောအတော်အမောင်းတို့လည်းနိနံပါတာဒုမြတရားခွဲ့ယံသာမမထေရကျင်းသူဤကလေးအိမ်၌ဧကရတ္တံတိတညံ့တနည်းမြတော်လေဝတိယနေကရညာအောင်အကျင်ပုဂ္ဂိုလ်ရဲ့အိမ်မှာတနည်းဘုမုတညံ့မြနေရဘူးတယ်ဆိုပါလို့ယတအကျင်ပုဂ္ဂိုလ်ရဲ့အထိုင်၌အင်္ဂပါရံသဘောသောဘွယ်ကိုပုရိသောအမျိုးပေါင်းကမြောက်ကြသည်လက်သေးရရညာအောင်ဟိုအင်္ကုရဗေဒဝတ်ထူကြတဲ့ရဗေထယတုံညာတသသိုးတလုံးကျွေးဘူးကျေးဇူးသခင်ဖြစ်ပေတဲ့သူဤပါပံယုတ်မှညစ်ကျအပြစ်ရှိမဲ့အမှုကုန်မနာတာပြိစိတ်ညာဖြစ်တော်လဲနတ်တင်တရေမကြံစီရမကြံစီကောင်းကိုယ်ကလည်းကျွေးဘူးကျေးဇူးရှိတဲ့ပုဂ္ဂိုလ်အကျိုးရောက်အောင်ဆိုရင်ကာယကံမြောက်အောင်ပြုဖို့မချိုးထားနဲ့မနောကံနဲ့တောင်မှမကြံကောင်းမှုမောင်ရဲ့မကြံကောင်းမဲ့နဲ့ကြံမဲ့မပြုကောင်းမဲ့နဲ့ပြုမဲ့ဆိုရင်ဘာဖြစ်တော့အတုပါပါနေမပြင်းမာတတ်တဲ့မိမိလက်ကိုဝါဆူဆွတ်နေတဲ့မိမိလက်ကိုသောမိတ္တာတို့ကထိုခင်မွန်းဖြစ်တဲ့သူသည်ဒါပါတိသွတ်ယုံနာမကမိမြိုက်သိညီပါပေ၏တာဓုနိယတရားသုစသုံးလေးညက်ကိုမသိမမြန်းမချောက်သိရဘူးလို့ပြောသုစသုံးလေးဆိုတာအကျင့်ပုဂ္ဂိုလ်ရဲ့အိမ်မှာတညံ့ညအိပ်ခုနေဘူးတဏ္ဍညခမင်းတလုံးညသာဘူးသုံးဘူးရဲ့အဲ့ဒီသာသုံးဘူးရဲ့ကျေစုကပုဂ္ဂိုလ်ရဲ့လက်ဟာရှိုးနေတယ်အဲ့ဒီရှိုးနေတဲ့ဘက်ကိုမချောက်သေးနဲ့ဆိုတာကအဲ့ဒီကျေစုရှင်ကိုအကျိုးမဲ့ဖြစ်အောင်မနှောကံနဲ့ညမကြံကောင်းဘူးကာယကံမြောက်ပြုဖို့ထားမနှောကံအားညမကြံကောင်းပါဘဲလေမနှောကံနဲ့ကြံမယ်ကာယကံမြောက်ပြုမယ်ဆိုရင်သူပုဂ္ဂိုလ်ဟာခင်ဝန်ဖြစ်တဲ့မိတ္တာဒုက္ခကံကြီးတိုက်ပြီးစိုးနေတဲ့မိမိလက်ကိုကိုယ်ချောက်ရှင်ယုံနာမကမင်းနဲ့မြိုက်ပြစ်တဲ့လူကြီးမယ်ဒါတာဒုတိယသာဓုနိယတရားဒါကိုတုံ့ပြန်မင်းကြီးကရှိကခင်မင်းကျွမ်းမဝံလျက်အကျင်ကသူကြည်ပြူနှစ်သက်သူ့အိမ်တဲ့ဝဲတညက်တညက်တကြိမ်ညစဉ်ဒုက္ခခန္ဓာညာညာမဟုတ်တရုတ်ခင်းတရှုတ်ခင်းကိုဝန်းတွင်လျာနူးသုံးရဘူးမူညာညာမဟုတ်ပါဘူးခင်းတလုံးလားသူ့အိမ်ကသာဘူးခင်းတရှုတ်လားဝန်းတွင်လျာနူးသုံးရဘူးမူထိုးတကူအာပြမတယံမနောကံညာမကြံအပ်ပေကြံတချီသောလူလေးလူရုပ်ခင်ကုန်ကြဟုသံဗုဒ္ဓအဖြစ်ရှင်ချစ်ပေါ်ပြီးဟောထုံမူကိုနေတည်းမကဝန်းဝေထား၍ကျူးပွားဝန်းဝေထား၍ကျူးစာအောက်မည်ထောက်တည်လေကစုတေငနေခန္ဓာကျိုးသောနတ်ကြီးခြောက်တံရောက်မည်မှန်၏ဧကံမတုသီသာတိလို့ဒုတိယသာဓုနိယတရားသူကျေးဇူးတရုပ်ကျေးဇူးတရှုပ်ပေးဘူး
တမိမြအဲ့စေရဘူးတဲ့သူကျေစုကိုတဲ့ခြေချက်ရဲ့မစ္စဒုက္ခခင်ဝန်ချုပ်ဆိုတာခင်ဝန်ချက်တဲ့လူပဲလူလေလူရုပ်ခင်ဝန်ကြောင့်ညတ်တာဖျားများဟောတာအဲ့ဒါကြောင့်မို့လို့ခင်ဝန်မပြတ်မှားရင်သူပုဂ္ဂိုလ်နဲ့ပြေချောက်ချာရောက်ဖို့သိကြတယ်ဒါဒါသို့ညတ်တာဖျားအလောင်းပုံကအာဟောတဲ့တာတုမြတ်တရားကယတ္တရုခတ္တခြာယာယမိတိတေယဇေယဝနတ္တတာတာကံပင်ဇေယမိတ္တာဒုဗ္ဗောဟိဘာပကောကိစ္စခေါ်တော်အမောင်းလူလေလူစိတ်စိတ်ကိုမဆိုးထားပြီးစိတ်ဒေဒနာမရှိပါတဲ့တစ်ပင်ရိတ်တောင်တမေတမေရောက်အိတ်ခုတအောင်တကရနာဘူးတပဆိုရင်အဲ့ဒီတစ်ပင်ရဲ့အကျက်ကလေးကိုမြပြစ်မှားတဲ့စိတ်နဲ့ဖြင့်မစွတ်ကောင်းဘူးမချိုးမဖြက်ကောင်းဘူးသွားပြီးတော့ပြစ်မှားတဲ့စိတ်နဲ့ဆွတ်မယ်ချိုးမယ်အဲ့ဒါကိုတွင်စင်မင်းကြီးကမြမယဉ်ကျေးမှုဖြင့်စိတ်စေရနာမရှိပါသည်ตาရဝန်းကျင်သိစိတ်ဖွန်၌တစ်ပင်ရဲ့အရေးตาဝန်းကျင်ตาရရဲ့တစ်ပင်ရဲ့မှာသိစေတနာမရှိပါသည်။တာယာဝန်ကျင်သိစိတ်ခွန်၌တံပင်ပြောမျိုးအိတ်နေဘူးအာအိတ်ဘူးနေဘူးတဲ့ဆိုရင်ကျေစုများဖြင့်ထိုးတဲ့ပင်ဤညှို့ရှင်ခက်လက်အရွက်ကိုမြမဆွတ်ရကြည်ပြမိုင်းလိုတဲ့စိတ်နဲ့သာဖြင့်အရွက်တကြီးကိုတောင်သွားမဆက်ရဘူးမိတ္တဒုက္ခဖြစ်ထိုသစ်ပင်ဤကျေစုများဖြင့်ထိုသစ်ပင်ဤညွှန်ရှင်ခက်လက်အရွက်ကိုမြတ်မဆွရကြည်ဆွချိုးလေမူလူလေလူညက်ခင်ဝန်းပြဟုဖြစ်ဖြင့်ညင်းညောနှဖြင့်တော်တို့မိန့်ဖော်ညွန်ပြနေစီဝါလျက်ဒေါသကြိုးပေးဖြစ်တုံသည်ဤအသက်မရှိတဲ့သစ်ပင်ကိုသွားပြီးတော့ပြမားတဲ့စိတ်နဲ့ထိုင်ရင်ဘိုးပဲဒေါသကြိုးပြီဆိုတာအပြစ်ရှိတဲ့မကောင်းကျိုးတွေတွေ့တယ်နေဒီဝတရဲ့ဒေါသကြိုးပြီဖြစ်တုံသည်ရှင်နှိုင်းရမချိန်အိန္ဒြိယဗတ္တနိငယ်လူတို့ဝယ်သောအဘယ်တပြည့်ဆိုပွဲရှိအားအိန္ဒြိယဗတ္တမျိုးဖြစ်တဲ့လူရဲ့ပြင်းသူကိုသွားပြမှာကြတော့အဘယ်မှာဆိုပွဲရှိအနည်းမကောင်းတဲ့အကျိုးပြီးမှဧကမဲမောင်ရဲ့ဒီလိုဆိုလို့ခတိဖြောင့်စင်မယုံမပါကျင့်နိုင်ညာကအလားဖြောင့်အောင်လုပ်ပါပဲမယုံမပါအောင်လုပ်ပါခတိဖြောင့်စင်မယုံမပါကျင့်နိုင်ညာကကျွေးသောချိန်ရင်းကျွန်သိမ့်ချွေ၍ဘုဂျီစီကားလွန်ချင်းရှားစေဒီဘွားမကြွေသီးသာသည်တွင်းတွင်းကြီးကမြမဒီယဉ်ကျေးမှုနဲ့တတိယတာတုမြတ်ဓမ္မကိုဒီလိုပဲတစ်ပိုက်ဖွဲ့သတုထတာတုမြတ်ဓမ္မကိုဖရအကြောင်းဝိသုဒ္ဓတုခမင်ကဘုံတံတိစေမံဘတ်ထဝိန္ဒနေနဓိဋ္ဌိထိယာပုရိသောသမ္မတာယလတ္တာခဏံအတိမင်းရေယတံပိတာသံဝတံအတတိနံနရိစေမာနဝကိစီခောတံအမောင်စုလေသတုဋ္ဌဓာတုမြတ်တရားအမောင်နားရအောင်ပြောကြတို့ပုရိသောအမျိုးကောင်းသားနှင့်ယောက်ျားသည်ဒနေနရွှေငွေဥစ္စာမြောင်များစွာဖြင့်ပုံနှံပြည့်သောပထဝီပြည့်အဝန်းကိုပင်တော်လေသမတာယမြနုအတော်အိဋ္ဌိယမိမအားစေจิตတာအကယ်၍ဒီပေးပြီဥတော်မောင်ရဲ့အမျိုးပေါင်းသားမြေရောက်ကြမြနုပါတဘောလို့အချို့အချို့တော်မိမအားမြေအဝန်းရွှေမွေနဲ့ပြည့်တဲ့မြေကြီးတစ်ခုလုံးပေးစီတာမူခဏံအခါအခွင့်ကိုလက်ကြရသည်ရှိတော့တံပိဘုရောက်စဉ်ကျေစု
များချင်းနဲ့ယောက်ျားကိုပင်တော်လည်းပဲအတိမင်းကြီးရမထီးမဲ့မြင်ပြုလုပ်လေရာဤအချို့အဲ့ဒီသဘောရှိတယ်ဒါကြောင့်အတ္တဒီနံထိုမိမ့်မညစ်တို့ဤဝတ္တံအလိုနိုင်ငံတို့နတ်ဒီချေအမောင်းမလိုက်ပါလေလေဒါစတုထသာဓုနေရတရားကံတမင်းကြီးကဝိတုရပြို့မှာသတုဋ္ဌာဓုနေရတရားကိုဘယ်နဲ့ပေါ်ပေါ်ညွန်ညွန်ကြီးဖွဲ့ထားတယ်ဆန္ဒယာကအတ္တာတဖြင့်မိမနိုင်ငံတလျံပြောဟုံချိုးပြုံပုံစရက်အာယုံနာကြာသွေးငင်ရာတို့မိထာမနိုင်နွားနယ်လိုက်၍တက်ကြိမ်မိတွေမရှိစေနဲ့ဘုံကကလည်းဆုံးချက်ဆုံးမခြင်းကိစ္စပြရအောင်အမောင်ဘုံကသံဃာယာကအကာဒဖြင့်မိမနိုင်ငံကလျံကျော်ဟုံချိုးချိုးပုံလျက်အာယုံငါးပြာသွေးငင်ရာတို့မိထာမ၌ငွားနေလိုက်၍တက်ကြိုက်မိတွေမရှိလေနဲ့မဝေစုမာငါ၌သာလင်မေတ္တာသဝံမေတ္တာခင်ချစ်ကြွန်းဝင်ဟုမထင်အချေဩငါအိရှင်မကငါမတပါအချက်သူ၌မေတ္တာမဝေဘူးဟဲ့မဝေစုမာငါ၌သာလင်မေတ္တာခင်မင်းချေကျွမ်းဝင်ဟုမထင်အချေသတိရမြတ်အထင်မမိုင်းအထင်မရှိနဲ့မိမိမျိုးကိုအဆေးသက်ကမဖွဲ့သာတို့ညာစွာခြင်းပြီးပစ္စည်းရွှေငွေဤငွေအလုံးကြုံ၍ဆက်လီသက်ထက်ထံပြန်ပြန်ထက်ရဲ့အာဆုံးချစ်လီရွှေငွေအလုံးပစ္စည်းရွှေငွေဤငွေဤငွေအလုံးလက်ထက်ထဲဗံပြန်ပြန်ထက်ရဲ့အာကံချစ်လေးအပြစ်ရှားကြံမိန်းမလျံတို့ရင်ငန်စိတ်နေခွန်ရာကြီးကမထေမဲ့တော်အဝမှန်ဖြင့်ထောက်ပြန်ဓမ္မသဘောแท้နဲ့သိနိုင်ကြ၏မောင်ကြီးချစ်ဖက်မဝေသီသာတိတဲ့ဟောဒီလိုသာဓုနေရတရားလေးပါယေသာတရားအကြောင်းမှာဟောတယ်အချီးနဲ့အကျဲနဲ့နိဂုံးနိဂုံးမလည်းတဲ့ဧဝံကောယတံမြူယာယီဟောဒီအင်္ဂိသပါဏိဒတိပုနေဝံအဂတိသသာသောပါဏမိတ္တဒုက္ခသောဓမ္မိကောဟောဟိသဟတုအဓမ္မအမောင်းအခုပြောခဲ့တဲ့အတိုင်းယတာနုယာယီဆိုတဲ့ရှေ့ကသွားတဲ့နောက်ရမမအောင်လက်ချင်းအဲသုစွတ်တော့လက်ကို၆ဖြည့်စီမှုမပြုရသုံးအေးမောင်းမေးတယ်မိမညစ်မိမရှမ်းဆိုတာဘယ်လိုဟာလဲအခုပြောရတဲ့အတိုင်းပေါ့ကွယ်ဒီဘဝဥစ္စာတွေဘယ်တော့ပြေးတယ်လို့ပဲအခွင့်ရလို့ရှိရင်ကိုယ်အရှင်သခင်လျောက်ကြမှာတူကျော်ပြီးတော့အခြားတို့စိတ်ညစ်တဲ့ပုဂ္ဂိုလ်များတဲ့ဒါမင်းရှမ်းလို့ခေါ်ရွက်အေးမင်းကဒုက္ခီမောင်ကြည့်တဲ့အတိုင်းနဲ့သစ်ပင်တောင်မှ